ကျွန်တော်မိတ်ဆွေတွေအားလုံးမင်္ဂလာပါဒီနေ့တော့ကျွန်တော်ကြော်သိမ်းဖန်အားနေပြီးတော့အလုတ်အကင်နဲ့ပတ်သက်ပြီးအလုတ်မရှိတဲ့သူတွေအလုတ်ရဖို့နောက်ပြီးတော့ဒီတဲ့ကောင်းသောအလုတ်ငန်းကန်ကန်လေးတွေအစဉ်ပြေဖို့အတလုတ်ဟာမျိုးနဲ့ပတ်သက်ပြီးလို့ရှိရင်ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့ဒါကဘာလို့လဲဆိုလို့ရှိရင်အလံတစ်ခုလို့တယ်မိသည့်နိုင်ငံရဲ့အလံပဲဖြစ်နေပါစေအလ
ရေးလဲပြီးလဲပြီးတော့အာတူးလေးမှစိုက်စိုက်ပြီးတော့တနေရာလေးမှတင်ထားလိုက်ပါအဲ့ဒါဆိုလို့ရှင်တော့မိမိတို့အတွက်အလုတ်အကိုင်းနဲ့ပတ်သက်ပြီးဒီထက်ပိုကောင်းသောနေရာကိုရရှိခြင်းအလုတ်မရှိတဲ့သူတွေကလည်းအလုတ်အမြန်အကျိုးပေးသောအလုတ်နဲ့အမြန်မြန်ဆန်ဆန်အလုတ်ရခြင်းအဲ့ဒါလိုဟာမျိုးကြုံတွေ့သွားပါလိမ့်မယ်ဒါကအလုတ်အကိုင်းနဲ့ပတ်သက်ပြီးအမြန်ဆုံးရအောင်လုပ်တဲ့နည်းများစွာတွေကတခုသောနီးတစ်မျိုးဖြစ်ပါတယ်အဲ့ဒါကိုယုံယုံကြည်ကြည်လုပ်ပါအဲ့တော့ကျွန်တော်ရဲ့ဘဝမှာဟိုးတုန်းကဘေးဒင်းဆရာမဖြစ်ခင်တုန်းကအလုတ်အကိုင်နဲ့ပတ်သက်ပြီးခဏခဏအဆင်မပြေမှုတွေကြုံတွေ့ခဲ့ရတတ်တယ်အစိုးရဝန်ထမ်းလုပ်ခဲ့တုန်းကလည်းအရက်မတောက်လို့အလုတ်ပြုတ်ခဲ့ရတယ်အဲ့တော့အရက်မတောက်ရတဲ့အလုတ်ကဘယ်လုတ်ရှိလဲဆိုတော့ကျွန်တော်စဉ်းစားလိုက်တော့ဘေးဒင်းဆရာအလုတ်ကဟန်အကြဆုံးပဲအရက်တောက်ဆရာမလို့အဲ့ဒီအတွက်ကြောင့်ကျွန်တော်အဆင်ပြေတယ်ပျော်တယ်ဒီအလုတ်နဲ့ပဲเนาะအဲ့တော့အစိုးရအလုတ်ဆိုတာကဝိုင်းဖွဲ့ပြီးတော့အရက်တော့ရတဲ့ခိုးပေါ်ခိုးဘက်ပေါ်ဗျာအဲ့ဒါမျိုးတကောင်ကြီးငါတို့မနေ့ကကြားလို့ရှိရင်ဘဲစီကိုရောင်းစားမယ်အမေကားကြီးကဘလို့ပြက်ချင်းအောင်စောင်းငါတို့ဘီလက်မြေဘလောက်ထုတ်မယ်တန်ဘလောက်ထုတ်မယ်ဒီလိုမျိုးခိုးမှစားရတာဝိုးဗျာဒါကလစားလေးကနည်းနည်းလေးမလောက်မငါလေအဲအဲ့ဒါတွေထားတော့သူများကြောင်းလည်းမပြောတတ်ပါဘူးအဲ့တော့ကျွန်တော်နဲ့ใกล้ညီတော့အလုတ်ကတော့ဘေးရင်ဆရာအလုတ်ပါပဲဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ကဟိုစကားလည်းထစ်တာဟိုစကားများများပြောရတဲ့အလုတ်ကိုကျွန်တော်ကယူရတယ်အဲ့တော့ကိုနဲ့ကိုက်ညီတယ်စကားလေးလုံးခွဲအောင်မပြောတတ်ဘူးအဲ့တော့စကားအရန်ထစ်တယ်စကားအရန်ထစ်တဲ့လူကဘေးဒင်းစရာဖြစ်လာတယ်เนาะအဲ့တော့ဘာပဲဖြစ်ဖြစ်ကိုနဲ့ကိုက်ညီသောအလုတ်ဖြစ်ဖို့အရေးမကြီးဘူးလားအဲ့တော့မိတ်ဆွေတို့ရဲ့ဘဝမှာလည်းမိမိကိုအကျိုးပေးသောအလုတ်ကြီးပွားချမ်းသာစေသောအလုတ်ငန်းကန်ကန်းနေနဲ့အမြန်ဆုံးတွေ့ဖို့စုံဖို့အဲ့ဒီအလုတ်တွေရဖို့အတွက်ကတော့ပြန်ပြောပြပါမယ်မိသည့်နိုင်ငံမှာပဲနေနေအဲ့တော့မြန်မာနိုင်ငံမှာပဲနေနေထိုင်းမှာပဲနေနေနိုင်ငံရခြားဘယ်နိုင်ငံဘယ်တိုင်းပြည်မှာပဲနေနေအဲ့ဒီနိုင်ငံမှာအလံတော့ရှိတယ်เนาะအဲ့တော့အဲ့ဒီဘယ်နိုင်ငံရဲ့အလံဖြစ်ဖြစ်ဗျာရတယ်ဗျာအဲ့ဒီအလံမှာဘာနေသားနာမည်ဘသူအလုတ်ငန်းအလုတ်အကိုင်အမြန်ဆုံးရစေဝင်ဝေကောင်းသောအလုတ်အကျိုးပေးသောအလုတ်အဲ့ဒါမျိုးအမြန်ဆုံးရစေဆိုပြီးတော့ရေးမယ်ရေးပြီးတော့အာလူးတစ်လုံးမှာစိုက်ပြီးတော့ထားလိုက်မယ်ပဲနေလို့ရမလဲဆိုတော့ရှင်မိမိရဲ့မွေးနေ့9နာရီ45တိတိမှာလောက်ပါအဲ့တော့9နာရီ45တချို့ကရှားရှည်တယ်အကျွန်မတို့ကဒီနိုင်ငံမှာနေတယ်ဘယ်နှစ်နာရီกว่าတယ်အဲ့ဒါတွေကျွန်တော်မသိဘူးမြန်မာနိုင်ငံရဲ့အချိန်ခါလေးနဲ့ပြန်ညှိပြီးတော့လောက်ပါเนาะအဲ့တော့ဘယ်နိုင်ငံနဲ့ဘယ်လောက်กว่าတယ်ဘယ်နိုင်ငံနဲ့ဘယ်လောက်กว่าတယ်ဆိုတာကအဲ့တော့ကိုရီးယားကျွန်တော်တဲ့ပညာတတ်တော့ဘဟုတုတာလဲစုံတော့နားလဲကြမှာပါเนาะအဲအဲ့ဒါကိုပါကိုညံရှိသလိုသုံးဘာမှလာမမေးနဲ့เนาะဟုတ်ပြီလားဆရာကျမနားမလဲဘူးကျွန်တော်လားနားမလဲဘူးနားမလဲရင်နှစ်ခါပြန်ကြည့်မယ်ထပ်နားမလဲသေးဘူးနှစ်ခါပြန်ကြည့်မယ်ဒါမှနားမလဲသေးဘူးဆိုလို့ရှင်အဲ့ဒါလေးကို download ဆွဲပြီးတော့တင်ထားလိုက်ပေါ့ဗျာကဲအားလုံးတော့ကျွန်တော်မိတ်ဆွေတွေအားလုံးအဆက်ဆက်ရအဆင်ပြေပါပြီเนาะကျွန်တော်ကြော်စင်းဖန်ပါဒါပဲเนาะ